အားလုံးလည်းမြင်ပါပါငါကအိုင်ယွန်ဖြစ်ပါတယ်အားလုံးပဲမြင်ပါပါဒီဘက်မှာနော် The Live Worship Center ဘက်မှာကျွန်တော်တို့ video workshop မှာကျွန်တော် participate လုပ်ရတဲ့အတွက်တင်တော့လေကျေးဇူးတင်တယ်လို့ဒီ workshop ကိုကျွန်တော် Facebook ကနေပြီးတော့ကျွန်တော်တွေ့ပြီးတော့ကျွန်တော်ဒီပေါ့နော်ဒီမှာလာရောက်ပြီးတော့ဆောင်ရွက်ခြင်းပါတယ်ဒီ media workshop ကိုပေါ့နော်တက်ချင်းအပြင်ကျွန်တော်တို့မသိတဲ့အရာတွေဒီ media ဒီတစ်ခုစီတိုင်းမှာပေါ့ကျွန်တော်တို့ video editing တွေ photography တွေဒီမှာရှိနေတဲ့ roles of thoughts တွေပေါ့ဘယ်လိုမျိုးဒီ photography လုပ်ရမယ် video editing တွေလုပ်ရမယ်ဒီ knowledge အများစွာအတွက်ကျွန်တော်တို့အများကြီးပဲဒီအားနေပြီးမှဒီ knowledge sharing တွေလုပ်ခြင်းအပြင်ရတဲ့အားရတမိုးမဖြတ်နိုင်တဲ့အချိန်တွေပဲဖြစ်ပါတယ်ဒီတင်တန်းကနေရနိုင်တာအများကြီးပေါ့နော်ဒီအချိန်တိုအတွင်းနဲ့ရဲ့အတွင်းမှာရလိုက်တဲ့အရာတွေကဒီ media နဲ့ပတ်သက်တဲ့ဟာတွေဘယ်လိုလဲ graphic designer ဒါမှမဟုတ် presenter တို့ပြီးတော့ video editing နဲ့ photo editing တို့ဘာလို့ကျွန်တော်လေ့လာသင်ရရှိခဲ့ပါတယ်ဘာလို့ဆိုတော့ဒီအောင်တယောက်ချင်းအဖြစ်လေကျွန်တော်တို့ဒီဖျားရဲ့ ministry မှာတောင်းတနေရနေပါဝင်နိုင်တယ်လို့လည်းယုံကြည်ရဲအရောက်တိုင်းစီကိုလည်းကျေးဇူးတင်ပါတယ်အချိန်ကအရန် program ဒီထဲမှာပေါ့အဓိက main point လေးကိုကျွန်တော်အဓိကသူတို့က target ထားပြီးသင်ပေးတဲ့အခါမှာလည်းသူနားလေကောင်းနားလေသဘောပေါက်ရတယ်ပေါ့နော်ပြီးတော့ဒီနောက်ထပ်ဒီအရာနဲ့ဘယ်လိုမျိုးဆက်ပြီးတော့ကျွန်တော်တို့ဖြားရဲ့နိုင်ငံတို့အသုံးပြုနေလဲဆိုတဲ့အရာတွေပေါ့ကျွန်တော်ဒီကရှိခဲ့ပါတယ်ဒီ just go online